အားလုံးပဲမင်္ဂလာပါရှင်ဆရာမစိတ်ပညာရေးရှင်းတာထားတဲ့ရာဇာဓာတုကလျာဆိုတဲ့ဝိတ္ထုလေးရဲ့အပိုင်း7ကိုဖတ်ပြပေးသွားမှာပဲဖြစ်ပါတယ်အပိုင်း7ရာသီမှာမိုးရသည်အစုံစောင်းရသည်အစမိုးနှင်ဆောင်ပြွန်သောရာသီဖြစ်၏အေးစိမ့်စိမ့်ရှိ၏လာမင်း၏ရန်သူများဖြစ်သောဇီနင်းမြူတိန်သူရိမိဂိုရုကင်းစင်သည်ဖြင့်ကောင်းကင်တစ်ခုလုံးမိုးပြဖုံးနေသည်ဟုထင်မှတ်ရသည်ဟန္တာဝရီဘယင်သည်မိမိဆန်နေရသည့်တဲနန်းပြတင်းမှပြင်ပလောကကြီးကိုငေးမောကြည့်နေ၏ကြည်ပင်ကြည့်နေတော့လဲသူအကြည့်အာယုံတွင်တဘာဝအလှကိုမမြင်သူ၏အတိတ်ဘဝရွှေထီးဆောင်ခဲ့သည်မှယခုလက်ရှိထိုဘဝသို့ရောက်ခဲ့ရသည့်ဖြစ်ရများသာသူအာယုံတွင်တစ်ခုပြီးတစ်ခုမြင်အောင်နေသည်ပစ္စကဘဝအခြေအနေတွင်သူဘယ်များကြာကြာနေရအောင်မည်နည်းညီတော်တောင်ကိုဘယင်ကမူနောင်တော်ကိုဖျားတဆူဂူတလုံးလိုကိုးွယ်ပါမည်ဆိုခဲ့သည်နှင့်အညီဂတိတည်ပါပေသည်နေစဉ်မပြတ်လာရောက်တွေ့ဆုံကဝေဖြည်သည်အဆဆအရာရာလိုလီသေးမရှိသို့သောသူမပြောနိုင်ပါသားတော်မင်းရဲ့ကြော်စွာအညံ့ခံစဉ်ကလည်းဒီနီးနှင့်တောင်ငူတို့ပို့ခဲ့သည်အသက်ချမ်းသာရာရစေမည်ဟုဆိုခဲ့သည်သို့သောနတ်ရှင်တော်သည်သူ့မေတော်တောင်ငူမိဖုရားထံတိတ်တဆိတ်အမှားစကားထည့်ပြီးလှုပ်ကြံစေခဲ့သည်တားမိုက်ဤတွားရလမ်းကြောင်းကမလာမပဒီအကြောင်းကိုညီတော်တောင်ငူဘရင်ဘာမျှမတိခဲရဟုဆိုသည်ယခုသူ့ပေါ်ရင်ကတူတော်နတ်ရှင်တော်ကမိတို့သဘောထားပါတလေဒီလိုစဉ်းစားလိုက်သည့်အခါသူ့ရင်ထဲတွင်တင်းကျပ်လာသည်တောကဖြာပါရတွင်မိကိုမဆုံးမိုးမဆုံးဝင်လာကြသည်ဟန္တာဝရီဘယင်သည်ခက်လန်းလန်းရှိတဲနန်းတစ်ခုစီတို့လှမ်းကြည့်လိုက်သည်ဒီတဲနန်းတွင်ဟန္တာဝရီ၏မိဘရဲ့ခေါင်းကြီးဆံမြန်းနေရသည်တောင်ငူပြင်ကလိုလေသေးမရှိပြုစုထားသည်ဆိုတော့လေတပားသူဤနိုင်ငံတွင်နေရသည်မို့စိတ်ကျဉ်ကျပ်နေရှာပေရောမည်မိဖုရားခေါင်ကြီးမိမိထံမလာရောက်သည်မှလည်းရက်အနှဲငယ်ကြာနေပေပြီဘာကြောင့်များပါလဲတောင်ငူရောက်မင်းတရားသည်စိုးရိမ်စိတ်ဝင်လာသည်နှင့်ချက်ချင်းပင်မိဖုရားခေါင်ကြီးဤတဲနန်းစီတို့တပါးရေလန်းကြွာလာခဲ့သည်သို့သောမင်းတရားသည်ထိုညကမိဖုရားကောင်းကြီးဤတဲနန်းသို့ရောက်မလာခဲ့ပေနောက်တနေ့နနက်တွင်နှောင်းတော်ဟန္တာဝရီဘယင်လှုပ်ကြံခံရကြောင်းတောင်ငူဘယင်ကြားသည်လျင်များစွာစိတ်နှလုံးမသားမရာဖြစ်ရသည်မိမိတားဆီးခဲ့ပါလျက်နှောင်းတော်အပြစ်ဆိုးနှင့်ကြုံရသည်ကိုများစွာယူကြုံမရာဖြစ်မိသည်ယခုလိုမလာမပါဖြစ်ရသည့်အတွက်နောင်တော်ဤရုပ်ကလပ်ကိုခန္ဓာစွာတကြိုလို၏သို့သောပညာရှိများကရုပ်တရက်အနိစ္စရောက်ရသည့်ကိစ္စမျိုးတွင်အသက်တော်ပြောက်ရမည်တွင်သာမြုပ်နှံတင်ကြောင်းရှောက်တင်ကြသည်ထို့ဖြင့်ထိုနေရာမှပင်ကောင်းစွာမြုပ်နှံလာရတော်သည်အရိယာတန်ဃာတော်များကိုပင့်ဆောင်ကဆွန့်လုပ်ကြွေးပြီးနောင်တော်ဟန္တာဝရီဘယင်အားအမြပေးဝေတော်မူသည်နောင်တော်ဟန္တာဝရီဘယင်နန္ဒဘယင်ကွယ်လွန်ပြီးနှစ်နှစ်ခန့်ကြာတွင်နတ်ရှင်တော်ဤခမီးတော်တောင်ငူဘယင်သည်တောင်ငူရွှေနန်းသစ်ကိုတည်တော်မူသည်နေပြည်တော်ကိုရခင်ကားထက်တာယာအောင်ပြုပြင်သည်ရန်သူများလာရောက်နှောက်ယှက်ခြင်းမပြုနိုင်အောင်တကား20တိမ်20နှင့်မြို့ပြကျုံမြောင်တစောင်းပြတ်သက်မှန်သည်ပြင်းစင်မွန်မှန်သည်တောင်ငူမြို့ကိုကုန်းကိုကုန်းတီကိုတီတို့ဖြင့်ဝန်းရံတော်မူ၏တောင်ငူမြို့ဤတောင်ဘက်စင်ချေဖုံးတွင်ကျွန်းတော်ကုန်းရေပုတ်ကုန်းအိုးကုန်းထီးနီကုန်းတောင်ငူမြို့မြောက်ဘက်စင်ချေဖုံးတွင်ကြက်ရှာကုန်းညောင်ကုန်းတရဖီကုန်းပြတ်သက်ကုန်းကန်တွင်ကုန်းဟူ၍အမည်သမုတ်အပ်သောရွာကြီးများဖြစ်ကြသည်တီကိုတီရွာတို့မှာဝေလူဝတီယခုကြက်ခတ်ဝါရံမြို့
ကပောင်းချောင်းအနောက်ဘက်ရှိတညဝတီရှင်အနီရှိအောင်ကြာဝတီဒွာရာဝတီယခုမျိုးကြီးလောကုတ္တရာအာတာဝတီယခုမျိုးစုဇေယဝတီယခုဇေယဝတီတေလာဝတီကြောင်မောဖီလာဝတီယခုကြောင်ပြာမျိုးနှင့်ကေကျုမတီယခုတောင်ငူမျိုးတို့ဖြစ်ကြသည်တောင်ငူမျိုးတွင်၌မျိုးရင်းစည်းကုံဖျားယခုရွှေစံတော်အရှိတောင်ဘက်တွင်မြတ်တိတင်ဖျားအနောက်မြောက်ဘက်တွင်မြတ်နေကြဖျားအရှိဘက်တောင်ပေါ်ရှိမြတ်စောညီနောင်ဖျားခပောင်းချောင်းမြစ်ဆုံတွင်ရှိသောချောင်းမမွေတော်ဖျားအနောက်ဘက်တောင်ရိုးတွင်ကြောက်ဆောက်ဖျားညီနောင်တို့ဖြင့်တရားအောင်ပြုပြင်တော်မူသည်တတော်နေရှင်တော်ကိုတိုက်တွန်း၍ရွှေတန်းစာမြတ်စွာဘုရားကိုအတိုင်းထက်လွန်ကြီးညိုပေဖြစ်အောင်လုပ်စေသည်ပြီးလင်ကေတုမတီမြောက်မန်အောင်တကားတွင်ပြသက်ဆောက်ပြီးကိုးကွယ်တော်မူသည်ကိုလုတ်တော်အကြီးဒုက္ခဆာယာကိုလည်းအရှိမြူနာ၌ဈေးတဝန်ရွှေချောင်းဆောက်စေပြီးအရှင်ဥယဓမ္မအားလှူတော်မူသည်အရှိဘတ်တရထေညီနောင်ဖျား၌လဲမန္တအဆောင်ဆောက်စီသည်ဒီလိုပြုပြင်တိဆောက်သည်ဖြင့်လဲတောင်ငူရွှေနန်းတီမီဟူ၍ထင်ရှားလာ၏နန်းမျိုးတိဆောက်ပြီးသည်နှင့်နန်းတက်တော်မူသည်နန်းတက်တော်မူလျင်တောင်ငူပြင်သည်မဟာဓမ္မရာဇာဟူသောဘွဲ့အမည်မိဖုရဲ့ခေါင်ကြီးကအတုလအကမဟာဒေဝီဟူသောအမည်ကိုခံယူတော်မူသည်သားတော်ကြီးတိဟသူရာဘွဲမြည်ရင်ခံနတ်ရှင်တော်ကိုဥပယာဇာဟူသောအမည်ဖြင့်အင်ရှိအရာအနှင်းသည်သားတော်ချစ်ခင်မျက်နှိုးလှသောရာဇဓာတုကလျာဇင်းမဲ့ဘရင်နှမတော်နှင့်လည်းစုံဖက်ပေးတော်မူသည်ပြီးတော့သားတော်အလတ်သားတော်အငယ်ညီတော်မူသောမတ်တော်များကိုတက်ဆိုင်ရာဘွဲမြည်ကြီးများပေးအပ်သည်စာကြီးစာလက်များလည်းပေးကချီးမြှောက်တော်မူသည်တောင်ငူရွှေနန်းတော်တည့်ရလုံးပြုံးပျော်ရွှင်မြူးချီနူးဝမ်းသာမဆုံးဖြစ်နေကြလေတော့သည်အခန်းဆက်လေးနတ်ရှင်တော်နှင့်တက်လျာဓာတုတို့ရဲ့ချစ်ဆန်အိမ်စီရေးစရာများမရှိတော့ပြီမို့နတ်ရှင်တော်သည်တောင်ငူရွှေနန်းမှမခွာဘဲဓာတုကလျာနှင့်သာအေးချမ်းစွာဆံမြန်းလျက်ရှိသည်ရတုများလည်းမရေးဖြစ်တော်ပေသာဓုကလျာဤဘဝသည်ယခုမှပင်ငြိမ်းချမ်းခွင့်ရတော်သည်မောင်တော်နတ်ရှင်တော်သည်သူ့နှလုံးအိမ်ကိုချမ်းမြေကြည်နူးစေခဲ့သည်မောင်တော်ဤနှုတ်ထွက်စကားများသည်သူ့ကိုတအားတက်စေခဲ့သည်မောင်တော်ဤချစ်ဆန်အိမ်မှာနားဝင်ခိုလုံခဲ့ရသဖြင့်သူ့ဘဝသည်လုံခြုံမှုရခဲ့၏ဩချစ်ချင်းမြတ်တာဤအရေးအာဝါဒသည်အေးချမ်းလှပေစွာဓာတုကလျာသည်လက်ရှိဘဝကိုစဉ်းစားရင်းပန်းခုံတော်ပတ်စီတို့တယောက်တည်းလန်လာသည်တော်ကားပင်ရိတ်တို့ရောက်သောအခါရှက်လိုက်သည်ဒီနေရာမှလမ်းကြီးလိုက်လျင်အဆောင်တော်ဤဝင်းတကားကိုကောင်းစွာမြင်နေရသည်သူသည်တော်ကားပင်ရိတ်ရှိကြောက်ခုံငယ်တစ်ခုပေါ်တွင်အသာအရာထိုင်လိုက်သည်တရိတ်တွေအတော်ရှည်လျားစွာကျနေပြီအနောက်မိုးကုတ်စဝိုင်းစီတို့လမ်းမြော်ကြည့်လိုက်၏နေလုံးကြီးသည်အတော်နှိမ်စင်းနေပြီနေကြီးသည်ခက်ဖြော့ဖြော့ပင်ရှိတော်သည်မောင်တော်နတ်ရှင်တော်ပြန်ရောက်ပြီတော်မီမှန်ပါသည်မောင်တော်သည်ပေါလောက်အနောက်ဘက်မှပြန်ရောက်ချိန်နီးပြီခမီးတော်တောင်ငူဘရင်သည်နေပြီတော်ကိုရာဇဌာနီပိသားစေလို၏တို့ဖြင့်ပေါလောက်မြင့်အနောက်ဘက်တွင်စင်ကြုံးကိုတည်ဆောက်စေသည်ထိုနားမှာပင်မြေအပြင်ကိုညှိပြီးစင်ခင်းမြင်ခင်းကျင်ပရန်စီစဉ်လျက်ရှိသည်စီရီလေးကျင်ကွင်းဟုလည်းဆိုနိုင်သည်ဒီကွင်းတွင်စင်ခင်းမြင်ခင်းဖြင့်တနတ်လေးများဓာစသည့်လက်နက်များဖြင့်တိုက်ခိုက်နည်းကိုလည်းလေ့ကျင့်စေမည်တို့ဖြင့်စစ်အင်္ဂါရက်အစုံလင်ကိုအစဉ်တင့်ဖြစ်စေမည်ဤသို့သောတိုးချဲ့လုပ်ငန်းများကိုသားတော်ကြီးနတ်ရှင်တော်အားလွှဲအပ်ထားသည်ဒီလုပ်ငန်းများကိုကြီးကြပ်စီမံခန့်ခွဲရမှာ
Mondo National Biala Jinibi Madame Mien Quadan de Degu Jaya E. Sign in La Dom Mien Quadan de Tapiabi Ni Ladi Asano de Gago Tadu Clanji Lady Mino Gidi Pagane Poladi Di Mino G Poringa Shelja Pita Do Shesuan Tati Shido Atuingo Sound Di Mondo National National Di Asa Winter Do Winla Di Ne Minsa Go Shoga Tadu Galea Shiado Ataja Siladi Tadu Gale Jau Konge Tama Taga Mono Sido Laladi Na Uda Sondire National Di Mimbo Ma Lagane Senai Tadu Galeadi Mondo A Pio Momoli Gilaidi Tumielo Soma Chilin Dauba Nidi Yene Bimbo Way Wanda Jinu Yemia Na Uzalo, no say Nija Dole Duro E Nashine Lado Chiche Midago Duro Miaumiaga Poju Nijadi Nashinaudi Tatu Galea E Pacona Pago Capo Pali Sogaila E Jena Juya Jemia Lanido Dumianadi Tatu Galea E Napubine Depebi Nigaladi Tose O Puma Taruga Amede Pulia, Nubiado, National Gila Doka, Ninsa Gosulia, a Tigo Jotain Dodo, Melu Lingli. A Tega Mimiabe, Sapi Mankea Sigamu, Shaku, Mount on National E, Nita E. Adre, May make Queen Shabby, Solimbe, Tadu Galeadi, Goyo Sapa Lance and Jaladi, Mount on National Ne, Sulia Shippa. Letter Biza Mapiti Dangu Shinan di Bay Mimiati Shinan or now down down Lejongan she Shinando Twat Sambero Moody Lejongan Sodi Can lead on rain Sambejo Onjo Abiojo Lemojo Ue Lejon see in Tajin Bin Pi Twat Sano Muzin Taro in Shimina National Ma Asa Mini Minda Mumet about Chayan Lea, Twaddle Moody. Dangu Shinandi Minga Gadaway Po Poundo. Maybe a Gangiga Gadaway Ma Poundogo, Zero Moody. Mini Minda Mumet Nyagale, Saya Lego Zijadi. Dizinga Tadudi. Mount all Nation Nani Adu. Jamu Sondo Gano Drain. Lele Kayadima. Lulet Bioshin La Babi. Biro, Chama Shinso Piago, Shui Gulong Bi, Terry, Tiro Dinongale, Dudi, Mono Nation Nani Du, Tara Yujo Lasso Mobi, Buzo Garoye, B. Diri Piagaya Didi, Mono Nation Nani Niromia, Guli Gazadi Ne Sole, Taru Alumbiodi, Gazabuedo Gurain Dabi, Abi Chinladi, Dodo. Duro Kika, Minkalimia, Luzu Lue Shiado, Madaya Ya. A lonely sea sound jayadi. Toja, Gazapoe ma dam yagoda, Nasuye, Machimeye abe yarodi. Dinile, Luto down bashi, Guli Gazaguendri. Mount Oni, Nido Midamia, Guli Gazaja mi piwe, Alonsi Ganedi. Mount Oni, Nido Mie Joza. Mie Jotinuga de Pet, Dampa Jaga Nia Ujadi. De Padre, Nido the Rodama Yazane, Mie Dia Duruga, Mumma Miani, Miapa Jaga Nia Ujadi. The Rodama Yazama, Sense Nimaho, Padre da Dosadi. Dodo, Nashinawi Ningezo, Mie Jotin Tapi, Atang any the Pin, Nashinanga. Chesanobi, Nini Uda Kodi. The Rurma Yazaga, Nando Nashinau A. A Shoma Bay who Buemasami Gabin, Jawanidi. The Buego, Buegi Bridaga, the Bojani Jai. Tojambin, the Rohi, the Rokahu, Abi Nijadi. Niro, the Rurma Yaza E. Tetuma, Namaro, Mindami, Kema, Shri Dom Pi. The Mindami Galidi. Dangu Yao Mindia Nasu Jayaga e the middle on his own pity. Kema Shui Dondi
အလွန်ချော၏အလွန်လှ၏ထို့ကြောင့်ပင်နတ်ရှင်တော်၏ညီတော်လေးပါးစလုံးကချီးရေးဆိုကြသည်ဒီအထဲမှာဖိုးစွန်ကညီတော်သရိုးဓမ္မရာဇာတိဒီနေ့ကုလီကစားပွဲကစီကားလာ၏ပွဲကြည့်ပရိသတ်များကြိတ်ကြိတ်တိုးနေသည်တဖန်နှင့်တဖန်အကျိနှင့်ကစားလျက်ရှိသည်မင်းသမီးခင်မရွှေတုံးသည်သူ့ချစ်သူသရိုးဓမ္မရာဇာနိုင်ပါစေကြောင်းဆုတောင်းနေသည်မကြာခင်မှာပင်ကစားကွင်းဘက်စီမှပရိသတ်ကြီး၏သရိုးကွာသရိုးဟေဟူသောအတန်သည်အဆောင်သို့တိုင်အောင်ပြန်လွင်၍လာသည်သူ့ချစ်သူ၏အမိကိုခေါ်ကားအပိဒံများကြာရသောအခါခင်မရွှေတုံးသည်ရွှေရင်အုံကိုလက်ကလေးဖြင့်အသာဖိကာနှုတ်မတူတူလေးရေရွလိုက်သည်မောင်တော်တတူနိုင်နေပြီထင်ပါရဲ့သို့သောကုလီပွဲပြီးတွင်ရွှေမြူးဝန်းတာရသူမှာရာဇာဓာတုကလျာတာဖြစ်၏တို့လင်မောင်တော်နတ်ရှင်တော်၏ကုလီဝါဒနာနှင့်ပတ်သက်၍လေပြော်ရရွှင်ရဝမ်းမြောက်ကြည်နူးရသလိုတောကရောက်ရသည်လည်းရှိခဲ့ဘူးသည်တခါကားဖြစ်၏နတ်ရှင်တော်နှင့်မင်းပြုံမင်းလွင်များသည်မြို့ပြင်ထွက်ကစားရန်စိတ်ညစ်ကြသည်ထို့ဖြင့်တောင်ငူမြို့၏တောင်ဘက်မိုင်30အကွာဇေယဝရီမြို့နှင့်မြောက်ဘက်မိုင်30အကွာကြက်ခဲဝရာမြို့များကိုဆက်တိုင်းဂိုးတိုင်တမတ်ကကူလီကစားကြသည်ဒီလိုမြုပ်ပြင်ထွက်ကစားခြင်းမှာနတ်ရှင်တော်အဖို့အကြောင်းရှိသည်တောတောင်ရှုံမြောင်မြချောင်းများကိုဖျက်ကြော်ကစားခြင်းဖြင့်မင်းပြိုမင်းရွယ်ကလေးများစွန့်စားလိုစိတ်အပင်ပန်းခံနိုင်စိတ်သူတစ်ပါးအပေါ်အနိုင်မခံအရှုံးမပေးလိုစိတ်များကင်းအောင်လာစေရန်ရည်ရွယ်ရင်းဖြစ်၏ဒီများဝေးဝေးလက်လန်ကစားကြသည်ကိုဓာတုကလျာတိမထားပေမနက်အစောကြီးထွက်သွားလိုက်သည်မှာနနက်စာစားတော့ခေါ်ရန်လဲပြန်မလားကုလီကစားကွင်းစီမှလဲမိသည့်အတန်များမကြားရမိုးချုံမှောင်ပါမှရွှေနန်းတော်သို့ပြန်ရောက်လာကြသည်ဤတွင်ဓာတုကလျာကစိုးရင်ပူပန်လိုက်ရပါပြီမောင်တော်ရဲ့ကုလီကစားကွင်းကြီးရှိပါလျက်နဲ့ဒီမြအဝေးကြီးဆက်တိုင်ထားကစားရတယ်လို့ဟုစိုးရင်တန်နဲ့ပြောလိုက်၏ဒီလိုမျိုးပြင်ထွက်ကစားကြတာအကြောင်းရှိပါတော့ကောအမတော်ရဲ့မင်းကြီးမင်းသားတွေကူလီကစားကြတာမြင်တော့တောအောင်ကန္နာရွာသိမ်းရွာငယ်တွေကလူငယ်လေးတွေအားကြပြီးမင်းသားတွေကစားပုံအတူယူလို့လိုက်ကစားကြတယ်လေသူတို့ရဲ့မြင်းပိန်မာလေးတွေကိုစီပြီးလေကွင်းပြင်မှာကစားကြတယ်နောက်တော့လေကွင်းပြင်မှာသာမကတော့ဘူးမောင်တော်တို့လိုတောတောင်ရှုံမြောင်မြေချောင်းတွေကိုဖျက်ကြော်ကနေချက်ကစားလာကြပြီဘလောက်အားရစရာကောင်းတလေ။နောင်တိုင်းမီကာကွယ်ရေးအတွက်လူငယ်တွေလိုအပ်လျင်ဗလီတန်ကိုင်းတဲ့သူတို့လက်ထဲဓာတ်တို့လှမ်းတို့ထည့်ပေးလိုက်တာနဲ့မြင်းစည်းသူရဲကောင်းကြီးတွေဖြစ်လာကြမှာအမတော်ရဲ့နတ်ရှင်တော်ကဤတို့လျင်သူဤရည်ရွယ်ချက်ကိုစိတ်ရှည်လက်ရှည်ရှင်းပြသည်ဒီလူငယ်များသည်စစ်သွေးစစ်စိတ်တကြွစွာဖြင့်မျိုးချစ်စိတ်တိုင်းပြည်ချစ်စိတ်များဖြစ်ပေါ်ကရွှေပြည်တောင်ငူကိုကာကွယ်နိုင်မိသူများဖြစ်လာမည်ဟုလည်းနတ်ရှင်တော်ကဆက်လက်ပြောပြသည်။မောင်တော်နတ်ရှင်တော်ကတောင်ငူခေလူငယ်လူရွယ်များ၏စိတ်ဓာတ်ကိုဒီနည်းဖြင့်ပြုပြင်ပေးနေကြောင်းသိလာရသည့်အခါဓာတုကလျာသည်အတိုင်းမသိပီတိဖြစ်ရပြန်သည်။အခန်း15ခွဲခွာသွားပြီလားချစ်အမတော်ရဲ့လမ်းမို့တစားမို့ဤတခုသောညာတညာမိုးသားများကင်းစင်နေသောကောင်းကင်ဝဲလပြည့်ဝန်သည်ရှွန်းရှွန်းတာနေ၏စိန်ကျဲပွင့်တို့မူငွေပြာရောင်ကောင်းကင်အနက်ဟိုမှဒီမှလင်းလက်နေကြသည်မင်္ဂလာအိမ်တော်ဤမြောက်ဘက်ဥယျာဉ်ထဲတွင်ကံငယ်တကံရှိ၏ရေတဲ့ရေကံတဲရှိရေမှာကြည်လင်ပြလဲနေသည်ကံအောက်ခြေရှိအရာအားလုံးကိုမြင်ရမလောက်ပင်ကံရည်ပြင်းထဲတွင်ကြာမျိုးစုံဖူးပွင့်နေကြသဖြင့်ကြာသင်းနှံများပြန့်နှံ့နေသည်ကြာဘူးကြာငုံကလေးများသည်လေအသိန်းတွင်ရိမ့်ရွယ်နေကြ၏ကံပတ်လေတွင်တလင်းကြောက်ပြားများခင်းထားသည်ခြေကံတွင်သို့ဆင်းရန်လေကတိများရှိသည်
ลีกาเทวยาเรนเล่เจ้าตาไทยกงจะคุ้มสิบลูกท้ายตะคุดอเจ้าไทยกงบอกเวถ้าดูกันเลยดีมองดอเนชิอีปะคงกูมีกาใส่แป้งผีเลียสีเช็ดจินดูหน้าอุยมีใจยืนนู่ดีแต่ตื่นตื่นสีกาจงเล่จินูเลียสีจัดดีตุโรอีมีใจดีใจอีปีเอเสมาเยี่ยมจามาอายุเป็นเล่นละเคยดี ตามแม่มีจ้าจุติมุมาปอบเอาลาดีมีจ้ามาฮกแต่นั่นลงอีอันนั้นใช้ทรงตัวลอยเร่นั่นลงตัวเพียอายุเป็นแรงลาเขยาตัวมีจ้าเพียอีมาโนเชื่อสบีจะกามาสุดเพียนั่นเชียงงามีลาอีพาเบลจินโรเล่มาโรนับเพียงสูมาโนขยี้ทัวมาโนพาเบลโรเล่มาโรมาตัวสีจินโรละ คุณรู้สิมาใจอะไรข้ามาอีอีซีซีน้าบ้าองลามาโนเย่ฮอร์รี่มาโรน่ากาจะพัวมาขวานี่จีน้าบ่มาโรเย่ท้าบีเม่ผู้รอฮันดาวรีสิมพิวมีเช่นเป็นยังไงนั่งเงินอจีสีลงยิ่งยิ่งจ้ะมองดูมาจาวินชินีบิลีปีทางด้านนี้กูรีเช่นเช่นสิวันกวยยังแต่งตัวตาเรียจูจ่อสกัดขยันไหมอันนี้ส่งเพียกูไปจี อามาโรรู้ฮันดาวรีกูอายุเดียสิตีรีลาบีใจขยันเลยแต่ไปพูดจังยังแก่ใจทีหลังก็ฮันดาวรีเย่ละเอาแข่งเพียงไงรีก็สิสิลงลงกุญีไปลุดาแต่จะมาละเอากูไม่เอาอย่างมาหูละฮอคุระมองนอโรบีทางดารีเช่นเช่นสิวันกวนในจับบีถ้ากูจะสิจะลงในพี่เอามองนอจูเป็นยังไง พี่ดาวดารีจะใส่เทตัวในพี่เอาสิยงยามีที่ดาวเวนุยพี่มามาปีเดียบมาโรย์เอ็นลี่ที่จะมองดูสิใจออกมาไม่好了ชาดูกันเลยอาจจะมาลูกคะแนนทว่าเราต้องจะกาจาวนั่นเช่นเอาอีเมียนามากว่าคะแนนเปียตัวดีสิโกเมนดูเย่ลูกเป็นมาชีบามเลยมาโรย์เอ็นลี่สิยงยินใจใจเย็นสิยงยามาปอ สิยงบีโร่สิยงบีเอมองนกผู้รอเส้นผิวมีเช่นเมื่อปีนังเมื่อเดียจีเอทงกูนั่งลงมูบีเอกรีพีขันอยู่ไหมบีโร่ฮอร์รี่มาโรพยากูเอกามเฮดีและยาแซนเดวีมีอัศมีลีตุยมันจะกูอาบารียาจะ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 เปียบยานิโดนั่นเช่นนั่งกูทัดูกันเลยดีนี่จีเนอีสก้าส่งนอคาทัดูกันเลยดี ตะเบียนจะเช่ากูได้จะคุยใช้ลายมีดีตะเบียนชาดังกูนั่นเช่นเอาก็จะพยายามจ่ายอีพารีจุยบีตะเบียนชาเนี่ยเลยมาโรนั่นเช่นเอาดีถ้าดูกันเลยอาเมย์สุสานดอจีเพียงจีไลอีโอ้เมย์รีเวลูบาลามองโนอปอพามีอาเมจินาลูเลมาโรเย่มองโนอปอเมจินาสยามชีบาบู มองโน่เอซานาโกอามาโรมาพี่ส่วนไหนเนี่ยจะวันนี้ลงรูปะมองโน่ซานาฮู้ล่ะพากูสูรูบาลีอามาโรฮู้ปะเร่มองโน่ซานาที่มวยนั่นเลยตาโรจะพาลีมองโน่โลจินซงต้องจ้าซงซานาโบถ้ากูมาพี่ส่วนไหนจะอามาโรจะวิมจีรากูสิมกังรูปะนั่นเช่นเอาดี ทุกสกาวกูจ่ายดอกค่ะตาเราจะพาไม่พอตั้งเส้นสิลูดีสนาอาหงดีไลน์ท่าดีเน่ลูกค้าตัวอีตัวดออามาโรจ่าดูยันนรอนิวยันยิ้มมูสุยมิโกตูมจีเอตูมาลูละอามาโรอีมีนาอเมรันชวนพี่นิสิลูดีตัวจังเป็นตัวดีฮันซองกาเปียงเยลี่นิดเดินไหลดีโอ้ที่ตัวพี่ตัวกะ ไม่เอาไปเนี่ยมาโรย์ล้อกันแรงกูจังๆขนาดเนี่ยมาโรก้าคู่มาพาเจ้าเมียรีไว้เนี่ยไปเลยเก็บไปตัวเจ้าพูดลามินจิกาเปียเย่พิวเนี่ยไปเอาไหมเปียเปียวสุสุเนี่ยถ้าดูกันเลยกูแค่จริงๆเลยไปเลยดีที่ใครจริงๆปะปะกันเลยดีลามินจิโก้พงกวยไล่รีรอดีนั่นเช่นเอาอีเช่มาปูหลังลายเจ็บี ทุนยาอุยโนมาเบียนิวยานุยทาดูกันเลยดีตัวเล็กพับยากาเวทนาสวยกันลาดี
Chachinbin, Tamaro Jomo Yapin, Jemma Guda Badole, Widanama Tadadi Huye Mishi, Tani Tata, Tolu Dalai, Chani Suli, Tata the Tibin Lili Dadi, Nashinama, Nere Muikedido, Pupin Doga Yawne E. Tamaro Ji Kurai, Tadu Galeai, Gadindo, Atakesi, Tasachin Chapiga, Sanji Nidi, Nashinama Asa. အထင်းကျော်ပြူရောများအလုံးသည်တမားတော်ကြီး၏မျက်နှာကိုသာအကဲခန့်နေကြသည်။နတ်ရှင်နောင်၏တမားတော်တို့အကြည့်ချင်းစုံသွား၏။နတ်ရှင်နောင်၏အကြည့်မှာမျောလင်းချက်မှရှိပါမလားဟုသောကြည့်ဖြစ်သည်။တမားတော်ကြီးသည်ရှင်မဆိုင်ဝင်သည်ဖြင့်မျက်နှာလွှဲလိုက်သည်။နတ်ရှင်နောင်၏ရှင်တွင်၌မအေးချမ်းနိုင်ပြီ။သူသည်ဓာတုကလျာ၏ပြူပြော့နေသောမျက်နှာကိုစူးစိုက်ကြည့်ရင်း ရှင်ထဲ၌ဆုံနေလာသည်အတန်းကြာလျင်ဓာတုကလျာ၏အနှင်းငယ်လှူရှားလာပြီးမျက်လုံးပွင့်လာ၏အမတော်နတ်ရှင်နောင်သည်ဓာတုကလျာ၏လက်ဘွားနူးနူးကိုဆုပ်ကိုင်းရင်းတိုးတိုးလေးခေါ်လိုက်သည်ဓာတုကလျာသည်နတ်ရှင်နောင်ဘက်သို့မျက်ဝန်းကိုရွှေ့ကာဆောင်ခဲ့ကြည့်၏သူ့နှုတ်ခမ်းကလေးလှုပ်လာသည်မောင်တော်ရေ သူ့အတန်မှာတဲတဲမြတာဖြစ်၏။မောင်တော်အနားမှာရှိပါတယ်အမတော်။အမတော်နေရတော့မှသူစကားမဆုံးမီနတ်ရှင်နောင်ကအိုးအမတော်ရဲဟုဆိုကာဓာတုဤနှုတ်ခမ်းလွာအဆုံးပေါ်ဝဲသူ့လက်ညှိုးကိုအသာတင်လိုက်၏။ဓာတုကလျာသည်မောင်တော်ဤလက်ကိုသူ့လက်ဖြင့်အသာရဖယ်ရှားပြီးလေတံတဲတဲဖြင့်ဆက်လက်ပြောပြန်သည်။ တေမင်းကိုအမတူနိုင်မှာဘူးကွယ်။မောင်တော်အထွတ်အထိပ်ရောက်တဲ့အထီတော့နေခြင်းပါသေးတယ်။ဒါပေမဲ့ခုတော့မောနေပါမယ်အမတော်ရေ။ပြောပြရစီမောင်တော်ရေ။အမတော်လေးမောင်တော်နဲ့ခွဲရတော့မယ်။ကြာကြာမနေရတော့ပါဘူး။မောင်တော်အတွက်ထီးမွေနန်းလျာသားတော်တပါမထားရခဲ့နိုင်တာကိုပဲ ယူကျုံမရဖြစ်မိတယ်ဓာတုကလျာသည်အာအင်ချင်းနေစွာတလုံးချင်းပြောရင်မှမော်နေပြန်သည်နတ်ရှင်နောင်သည်ဓာတုကလျာ၏အဖြစ်ကိုကြည့်ကရှင်နေဆိုးကြက်လာ၏သူသည်ဘာမှမပြောနိုင်ဘာလို့ရမှန်းလဲမသိတော့ငေးဆိုင်လိုသာကြည့်နေမိသည်ထို့စဉ်ဓာတုကလျာကစကားဆက်ပြန်သည်အမားတော်လေး မောင်တော်နဲ့တစ်ချိန်တဘဝမှာဓာတုဤအတန်သည်လေးတီထက်လေးလာပြီးစကားမဆုံးမီမှာပင်နင်းမြုပ်ပြောက်ွယ်သွားတော်သည်နတ်ရှင်နောင်သည်ဓာတုဤဖြူဖွေးသေးသွယ်သောလက်ချောင်းကလေးများကိုဆုပ်ကိုင်းထားရင်းမှတမားတော်ကြီးကိုလမ်းကြည့်လိုက်၏တမားတော်ကြီးသည်ဝေဒနာရှင်ဓာတုကလျာအားတေချာစွာဆန်းသက်ပြီး ခေါင်းကိုညင်သားစွာရှမ်းခါလိုက်သည်။နတ်ရှင်နောင်၏ရှိဝေနေသောမျက်လုံးအစုံသည်ဓာတုကလျာ၏မျက်နှာကိုစူးစူးဆိုက်ဆိုက်ကြည့်နေသည်။တမားတော်ကြီးကခေါင်းကိုခါရန်ကအတီးပြုတ်ပေးသည့်တိုင်သူမယုံမယဲရှိနေစေပင်ရှုံလဲမယုံကြည်ခြင်းမှာသူတစေတည်ခြင်းတရားကိုသူချစ်သောအမတော်ဓာတုသည်လွန်ဆန်နိုင်ခြင်းမရှိခဲ့ပေ။နတ်ရှင်နောင်သည်မယုံခြင်းပါပဲလျက်ရှုံလိုက်ရ၏။ မဆွလွတ်ချင်ပါပဲလျက်ဆွလွတ်ရပြီတော့မည်မခွဲခွာလိုပါပဲလျက်ခွဲခွာရကြည်တော့မည်ဒီယုတ်ဒီခန္ဓာဒီမျက်နာကလေးကိုဒီတစ်ချိန်နောက်ဆုံးတွေ့မြင်ရခြင်းပါလားဒီအသည့်ဒီတွေ့တော့သည်နတ်ရှင်ထောင်၏ရင်းစုံကိုတုံလုံးစေခဲ့သည်ခရီးရှည်တစ်ခုကိုမယံမနာပြေးလွှာခဲ့ရသူပမာမောပန်းနွမ်းနေခြင်းကိုလည်းဖြစ်စေခဲ့သည် သူအသေးတွေတစားစီတစားစီပဲ့၍ကြွေကြနေပြီးဟုလည်ခံစားနေရသည်တကယ်တော့အမတော်မသေးသင့်သေးဘူးအမတော်ဟာငယ်ရွယ်စဲနှုတ်ပြိုစဲအော်တည်ခြင်းတရားဆိုတာကြီးတယ်ငယ်တယ်အယုတ်လက်အမျက်မြွေးပါလားဒီစကားများသည်နတ်ရှင်နောင်၏ရင်ထဲ၌ရောက်ရခန့်နေသည်သူသည်ဓာတုကလျာ၏မျက်နှာတော်ကိုတစိမ့်စိမ့်ကြည့်ရင်း နေရွာဆန်လေးပြီးဟူသောအတိကြောင့်ဝန်းနေဆုနေလာ၏။
သူ၏အသက်ရှူတန်ထဲ၌ငိုကြွေးမိတမ်းသည်များပါလာသည်သူသည်ကြာရှည်တီးခံနိုင်စွမ်းမရှိတော့သဖြင့်မျက်လုံးအစုံကိုမိတ်ပစ်လိုက်သည်ဓာတုကလေးရာ၏လက်ကလေးများကိုဆုပ်ကင်ထားသောသူမ၏လက်များသည်လည်းနှလုံးသားနှင့်အပြိုင်တုံ့ီလျက်ဓာတုကလေးရာနဲ့ရွာဆန်ခဲ့သည်မှာရက်ပေါင်းအတော်ကြာခဲ့ပြီသူတိုင်းနှက်ရှင်နာ၏စိတ်နှလုံးမှာညှိုးနွမ်းဆဲပင်ဖြစ်သည်တွာလာလှူရှားနေရညာလဲချစ်သောဓာတုကိုစက္ကန့်မလတ်တတိယလွမ်းဆိုလျက်ရှိသည်ယခုလဲနှက်ရှင်နာသည်အိမ်တော်၏လက်ရာဘက်ရှိပန်းခုံတော်သို့ရောက်နေသည်ကြောက်သားခုံမော်တွင်ထိုင်ကမင်္ဂလာကံပတ်စီသို့ငေးကြည့်နေ၏သို့သောသူသည်ကံရီကိုမမြင်သူ့အမြင်အာရုံတွင်ဓာတုကလေးရာနှင့်ချစ်ကြည်နူးခဲ့သည့်ကာလများကိုသာတခံပြီးတခံပြန်လည်မြင်အောင်နေသည်အမတော်ဓာတုကလေးရာနှင့်လက်ထပ်ပြီးစတကူးလာသည်ပန်းခုံတော်ဝင်းကျင်ပင်မြင့်ထက်တွင်ဖရောက်တွေရွှေရီလူစေသူနှင့်အမတော်တို့တဦးကိုတဦးယူဟာကျင်နာစွာသမှုဒိယတန်ရောစဉ်ရှက်နွယ်ခဲ့ကြပုံများအထူးသဖြင့်ကဆုံလာပြင်းနေဒီနေ့သည်ခတ်သိမ့်သောဖုရားရှင်တို့တစ္ဆာလေးပါတိကြသောနေ့ဂေါရမဖုရားဖွာမြင်သောနေ့ဖုရားဖြစ်တော်မူသောနေ့ပရိနိဗ္ဗာန်ဆန်တော်မူသောနေ့ဂေါရမဖုရားသူမိသားရှင်ရတိအဖြစ်နဲ့နိယတာဗျာဒိတ်ခံယူသောနေ့မဟာဘောဓိပင်ပောက်သောနေ့မို့နေရူနေမြတ်ကြီးဖြစ်သည်ထိုနေ့ကမျိုးရှိချောင်းမရှင်စောဖုရားတွင်မြမရင်ကျေမှုရိုးရာကဆောင်ညောင်ရည်သွန်းပွဲရှိသည်ဒီပွဲတော်ကိုခမီးတော်တောင်ငူရွှေနန်းတီဘရင်မင်းမြတ်ကိုရိုင်းပါဝင်ညောင်ရည်သွန်းသည်မို့စီကားတိုင်မြိုင်လာသည်သကဝါပန်းရနံ့တို့ပွဲမှာပွဲကင်းကြီးတခြားကြိုင်လောင်ပြန့်သိနေသည်ညောင်ရည်သွန်းခန်းနာတွင်ဆိုင်ရာမင်းမှုရမ်းများကနတ်မြမဝိဇုံများဝိဇင်ကြလျက်ဗောဓိပင်ကြီးတွင်အစဉ်သင့်ခမီးတော်မေတော်တို့တွန်လောင်းပြီးတော့မိမိတို့အလဲအောင်တပြေပန်းဆိုင်ထားသည့်ရွှေဖလားကိုအမတော်ဓာတုကလျာနှင့်အတူကိုင်ကစီယံတော်ဘောဓိယာမူလေးကာရာကိုရွတ်ဆိုလျက်ညောင်ရည်တွန်လောင်းခဲ့ရပုံများပြီးတော့လေးကျွန်းကန်ရှိရေတပင်နန်းတို့ထွက်ဆန်းခဲ့စဉ်ကအမတော်နှင့်အတူလွတ်လပ်ပျော်ရွှင်စွာပါဝင်ဆင်နွှဲခဲ့ရပုံများစသည်စသည်တို့ကိုသာပြန်လဲမြင်အောင်နေသည်တကူးမှသည်တစောင်းမုန်းဆိုသည့်ကာလမှာဘာမျှမကြလိုက်ပါဒီမျှတူတောင်းလာသောခုနလတာသာအမတော်ဓာတုနှင့်ပေါင်းလိုက်ရသည်ရှင်သေမင်းသည်အမတော်ကိုသူထံပါမှဆွဲခေါ်သွားခဲ့ပြီးရက်ဆက်လွန်ပေစွာနတ်ရှင်တော်သည်တပြင်းကိုအသာချကနွမ်းလျှလေးတွေ့သောခြေလမ်းများဖြင့်ဆက်ခန်းဆောင်တို့လမ်းခဲ့သည်သူသည်အိတ်ခန်းဆောင်တွင်ဓာတု၏အရေးအငွေ့ကလေးများကိုဖမ်းယူကြည့်မိသည်အချစ်ဆုံးချစ်သူကိုတွေ့လိမ့်နူးနူးစိတ်ဖြင့်ဟိုဟိုဒီဒီဖွေရှာမိပြန်သည်သူအမတော်ဓာတုမရှိတော့ပါလားရှင်နေမှဒီလိုမိတမ်းရင်နတ်ရှင်တော်သည်တလွန်ထက်တွင်လဲလျောင်းလိုက်သည်သူဘေးတွင်လစ်လပ်နေ၏မိတို့မြအစာထိုး၍မရသောနေရာကလေးသူသည်မျက်လုံးအစုံကိုမှိတ်လိုက်၏သို့သောအိမ်မပျော်နိုင်ပေယခုလိုအိမ်မပျော်သောညများကမနေတော့ပြီဝိထုကလေးရဲ့အပိုင်း၁၁ကိုဖတ်ပြပေးခဲ့ရပဲဖြစ်ပါတယ်အပိနာစင်သူတဦးတယောက်ချင်းစီတိုင်းကိုကျေးဇူးအများကြီးတင်ပါတယ်ရှင်